ကောင်းငင်မှာရှိတဲ့ဖေဖေကယခုလိုတာပဲသိတာမဟုတ်ဘူးနောက်လိုအပ်မဲ့ဟာလေကျိုးသိတယ်။သာသမီတွေအနေနဲ့ဒီနေ့မှာရှိတယ်ဆိုရင်သိစေချင်တယ်။အဖေဒီဟာအခုလိုအပ်တဲ့အရာကိုပဲသိတာမဟုတ်ဘူးနောက်လိုအပ်လာမဲ့အရာဒီကိုလည်းသိတယ်။ဒီနေ့ကောင်းငင်မှာရှိတဲ့ကျွန်တော်တို့ရဲ့အဖေကအခုလိုအပ်တဲ့အရာပဲသိတာမဟုတ်နောက်၅နှစ်မှခင်ဗျားဘာလို့မလဲဆိုတာ तू သိတယ်ဟိမဲ့နောက်၅နှစ်မှ तू ခင်ဗျားပါလို့လာမလဲနောက်၃နှစ်မှပါလို့လာဒါပေမဲ့ဒီဖယားသခင်နဲ့မိသဟာယမရှိဘူးယေရှုခရစ်တော်ကိုမယုံကြည်ဘူးဆက်ကလာခြင်းမရှိဘူးဆိုတော့ဒီအဖေနဲ့သိကြွခြင်းမရှိရင်အဖေကမပူနဲ့ဆိုတော့ခင်ဗျားဒီနေ့တိုင်းပူတယ်လို့ဖြစ်လိမ့်မယ်နော်ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့သမီးတွေ၃ယောက်ရှိတယ်အဲသမီးတွေကတကယ်လို့နော်ကျွန်တော်ရဲ့သမီးအငယ်ဆုံးကနေပြီးတော့မှ၈နှစ်လောက်ရှိတဲ့အငယ်ဆုံးကမနေ့ဆော့ဆော့ထပြီးတော့မှစပွဲပေါ်မှာထိုင်ပြီးတော့တကယ်လို့နော်စပွဲမှာထိုင်ပြီးတော့ဒီနေ့ဘာစားရမှာချက်ရမလဲဈေးဘယ်လိုပတ်စံဘယ်လောက်ရှိလဲပူနေတယ်ဆိုရင်ကျွန်တော်ကဘာပြောမလဲမင်းမအဖေရှိတယ်ခလေးကခလေးလို့နေလို့ပြောအဲ့တော့ကောင်းကင်မှာရှိတဲ့အဖေကလည်းပဲဒီနေ့သားသမီးတွေကိုမပူနဲ့လို့ပြောချင်တာဒါပေမဲ့ကျွန်တော်တို့ကဒီအဖေကိုစိတ်မချတော့ဘာလို့လဲပူတာပေါ့ဆိုပြီးတော့လှုပ်တာပေါ့ဖခင်ကြောင့်ဆိုမလေးနောက်မှထားအဲ့ဒါဒီအားနောက်မှထားဖခင်ကြောင့်သွားပေါ့ဒီအဖေနဲ့သိကြွပေါ့အဲ့တော့ကျွန်တော်တို့ကအဖေနဲ့သိကြွပေါ့အချိန်မယူတော့လောကထဲမှာမပင်ပန်းဘူးလားပင်ပန်းတာပေါ့အဖေကဒါဒီကိုစာနာတယ်ဘာခေါင်းရင်မရှိတဲ့ဖေအော်ငါသားငါကိုအများစိတ်ချမယ်ဆိုရင်မင်းအရာဒီအားလုံးကိုမင်းနော်တပတ်မှာ9ရက်အလုပ်လုပ်လို့ရလာတဲ့အဥ္စာကိုတရက်ငါကိုအချိန်ပေးရင်6ရက်နဲ့မင်းရအစာပေါင်းများစွာပေးနိုင်တယ်ဆိုတော့ကိုအဖေကသိစေချင်တယ်